ဆင်ရည်ကိုကြော်လွှားနိုင်မှုဆိုရင်ကျွန်တော်တို့မှာပညာသတိချွန်းရှိဖို့လိုတယ်လေနော်အဲဆင်ရည်နဲ့အတူအိတ်ဆက်ချင်းလို့ကျွန်တော်ကပြောလိုက်တော့အမေရိကအကူဆရာဝန်ကြီးကဘရာသာရေးတဲ့ငကားနဲ့အတူအိတ်ဆက်ချင်းတဲ့ဟုတ်တာပေါ့ကဘာတရုတ်ကိုငကားနဲ့ညှို့တာပေါ့နော်ဆိုတော့ငကားနဲ့အတူအိတ်ဆက်ချင်းပေါ့အဲဆိုရင်ကျွန်တော်တို့ကလည်းစကားတခွန်းထွင်လိုက်ကြမယ် playing withthe dragon ဆိုပြီးတော့ငကားနဲ့သူဆော့ကစားခြင်းပေါ့ငကားနဲ့ဆော့ကစားဖို့ဆိုတာကျွန်တော်တို့ကဉာဏ်ပညာတွေပြည့်စုံဖို့လိုတာပေါ့เนาะဟုတ်ပြီကျွန်တော်တို့တရုတ်မြန်မာခေတ်သက်ဆက်ဆံရေးကလကအစကိုကျွန်တော်တို့ဖွင့်ကြည့်လိုက်မယ်1948 January 4ရက်နေ့မှာကျွန်တော်တို့မြန်မာလွတ်လပ်ရေးရတယ်တရုတ်ကလည်းသူ့ပြည်တွင်းစစ်မှာကွန်မြူနစ်ပါတီကအနိုင်ရပြီးတော့မှ1949အောက်တိုဘာလ7ရက်နေ့မှာတရုတ်ပြည်သူသမ္မတနိုင်ငံကိုမော်စီတုံးကထူထောင်ခဲ့တယ်เนาะအဲ့တော့အဲ့လိုအစပိုင်းမှာဟာလာဒီမော်စီတုံးကလည်းမြန်မာကိုမယုံမြန်မာကလည်းမော်စီတုံးကိုမယုံတရားကိုတရားမယုံကြည်မှုတွေတန်လျာတွေနဲ့အစပြုခဲ့ကြတယ်เนาะအဲ့တော့သူအာဏာမရခင်မှာကျွန်တော်တို့မြန်မာကလည်းအဲ့ဒီတရုတ်အမျိုးသားအစိုးရဒီချန်ကီဆဲရဲ့ကွန်မန်ဒန်အစိုးရနဲ့ဒါတန်ဆက်ဆံရေးရှိတယ်လေเนาะအဲ့ဒီအချိန်မှာမြန်မာလွတ်လပ်ရေးရတော့မော်စီတုံးကမြန်မာလွတ်လပ်ရေးသူကအတိအမှန်မပြုတ်ချင်ဘူးเนาะဒီမြန်မာပြည်ရဲ့လွတ်လပ်ရေးကအရင်စစ်နိုင်ငံတွေရဲ့နဖားကျူးထူထားတဲ့လွတ်လပ်ရေးဆိုပြီးတော့เนาะပြီးရင်ဗိုလ်ချုပ်အောင်ဆောင်လည်းဒီကောင်ကတစ္ဆက်ပေါက်ကောင်ဦးနှုကိုလည်းအရင်စစ်နိုင်ငံတွေရဲ့ကျိုးဆွဲရကားတဲ့ရုပ်သေးကောင်ဆိုပြီးတော့ဒီလိုမျိုးသူကအဲတတ်မှတ်တယ်เนาะတတ်မှတ်တယ်အဲ့တော့မော်စီတုံးကသူ့ရဲ့လူဒန်းစားတော်လိုင်းရဲ့အမြင်နဲ့ကြည့်တဲ့အခါမှာဟာလာဗမာပြည်ကွန်မြူနစ်ပါတီကလူဒန်းစားတိုက်ပွဲနဲ့ရယူတဲ့လွတ်လပ်ရေးကသာမြန်မာပြည်ရဲ့လွတ်လပ်ရေးအစစ်အမှန်ဖြစ်တယ်လို့သူကဒီလိုစံသတ်မှတ်တယ်ဆွဲတယ်ပေါ့နော်အဲလိုမျိုးဖြစ်တယ်အဲ့တော့ဒီတရုတ်နဲ့မြန်မာတို့ရဲ့ဒီဆက်ဆံရေးဒီခေတ်သစ်ဆက်ဆံရေးကလကအဖွင့်အားမလှအောင်မလှအောင်ဆိုတာကတစ်ဖက်နဲ့တစ်ဖက်ယုံကြည်မှုမရှိဘူးတန်လျာတွေနဲ့တရုတ်ကလည်းမြန်မာကိုအခြေပြုပြီးတော့မှမြန်မာကိုကျူးဆွဲပြီးတော့မှအမေရိကန်နဲ့အနောက်နိုင်ငံတွေကမြန်မာကိုအခြေပြုပြီးတော့သူ့နိုင်ငံတွေကိုဟုတ်လားကျူးကျော်မှသူ့ကိုပိတ်ဆို့မှဆွေးနေမြန်မာကလည်းဒီတရုတ်ကွန်မြူနစ်ပါတီမော်စီတုံးကနေပြီးတော့မှမြန်မာပြည်နဲ့ကျူးကျော်မယ်ဟုတ်လားအဲ့တော့ဗမာပြည်ကွန်မြူနစ်ပါတီကလည်းဘာကားဘာလည်းသဘုံထားနေအဲ့တော့တရုတ်ကဘာကားဘာကိုအားပေးပြီးတော့မှမြန်မာပြည်ရဲ့ပြည်တွင်းစစ်ကိုဟုတ်လားဘာကဘာဘက်ကနိုင်အောင်ဗမာပြည်ကွန်မြူနစ်ပါတီဘက်ကနိုင်အောင်အထောက်အပံ့ပြုမှတွေလည်းမြန်မာကဗမာမြန်မာအစိုးရကဥနုအစိုးရပေါ့ပါလီမန်အစိုးရဒီမိုကရေစီအစိုးရကစိုးရိမ်တယ်အဲလိုမျိုးတွေနဲ့စခဲ့တာเนาะမြန်မာနဲ့တရုတ်အဲဒီဆက်ဆံရေးအစပေါ့ဗျာเนาะခေတ်သစ်ဆက်ဆံရေးအစကအဖွင့်မလှဘူးမယုံကြည်မှုတွေတန်လျာတွေနဲ့စခဲ့ကြတယ်ဒါလေးကိုကျွန်တော်ပြော